ပြီးရိုတာလေးလေးကတော့သူ့ပေါ့နော်သူ့ရဲ့ caption လေးပေါ့နော်သူ့ဝတ်တင်တာကျွန်တော်ပဲတင်တာများတယ်ပုံလေးတွေနဲ့အဲ့လိုပုံလေးနဲ့စာလေးနဲ့ light တဲ့ caption လေးတွေတင်တာများပါအဲ့သူတင်လိုက်တယ်ပြည့်ပြည့်ဝင်ကြည့်ဟာဒို့တော့လန့်သွားတယ်အမေကြီးကတော့ကျွန်တော်တို့တငယ်ချင်းပေါင်းပေါင်းနာမဟုတ်ကိုယ့်ရဲ့အမေတယောက်ကိုနေခင်အဲ့လိုအမေတယောက်လိုချစ်ကြတာဆိုတော့အဲ့လိုကို့အမေကအင်အားကြတာပြောတာပေါ့ပြောတာပေါ့အဖေရတာပေါ့အော်ဒီဟာလေဟိုအရင်တော့ကတော့ဝင်ကြည့်ဘူးတယ်သူကရှမ်ပူတွေရောရှာဝါတွေရောစကင်ကဲတွေရောအဲ့လိုမျိုးအတူတူအကုန်ရတာလေအရင်အဆင်ပြေတယ်ပြီးတော့ပြင်သစ် brand ဆိုတော့လည်းစိတ်ချတာပေါ့ကျွန်တော်လည်းဒီ brand လေးသဘောကျပါတယ်ကျွန်တော်သုံးပြလဲဆိုရှမ်ပူတွေရှိတယ်ခဏတော့သဘောကျပါတယ်အဓိကကတော့တို့ SND brand ဆိုမျိုးပေါ့နော် 8 page လေးလောက်ထားတာပြီးတော့တို့ရဲ့တကယ်တကယ်ချင်း reality လေးကြီးလည်းခြားပြပြတယ်အာပြီးတော့အပျော်လေးတွေလည်းကူးဆက်သွားအောင်ပေါ့နော်ပရိသတ်တွေဟိုပျော်စေခြင်းနဲ့ကြည့်ပြီးတော့ဟိုသဘောကျစေခြင်းနဲ့အဲ့အားကြောင့်ပဲဒီ SND brand ဆိုမျိုးပဲတေချာ brand ဖြစ်တာပေါ့နော်ဟာဒီ page လေးကကျွန်တော်တို့ covid နော် covid ဆက်ဖြစ်ပြီးနားအလုပ်တွေနားလိုက်ကြရနှစ်ယောက်ကဘာမှဟိုတိုင်းမှာအလုပ်တွေပြတ်သွားချိန်မှာအလုပ်မရှိတော့ကြတော့မလုပ်ကြမလဲဆိုရင်စဉ်းစားနေဒီ page လေးဖွင့်ပြတာပေါ့ဒီ page လေးမှာပဲအဲကျွန်တော်တော့ဟိုဟာအငြင်းလန်းကြိုင်တာပေါ့နော်ဒီ page မှာပုံ admin ပေါ့ပုံနေတင်တယ်ပြီးနှစ်ယောက်တကယ်ချင်းတော့ rule စာလေးတွေပေါ့ rule ရဲ့စာလေးတွေတင်တယ်ပိတ်ကလေး click ဖြစ်အောင် click ဖြစ်အောင်စာလေးစာကျွန်တော်တို့ကအင်ဂျင်နာချင်းလည်းဖြစ်တယ်ဟိုတလန်းကျော်ပဲဖြစ်နေကြဒီလူယောက်ကအငြင်းလန်းတွေးပြနေတာပေါ့နော်တွေးပြတော့ကြတော့ဟိုဒီနှစ်ယောက်တည်းပေါင်းနေတာတော့မဟုတ်ဘူးခင်ဗျအဓိကတော့အကုန်အများကြီးပဲကျွန်တော်တို့ပေါင်းတဲ့တကယ်ချင်းနဲ့လည်းအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့နှစ်ယောက်ကတော့ဒီ page ရဲ့ဟို post လို့ဖြစ်နေတာပေါ့ဆိုရင်ရပါတော့เนาะတခြားတကယ်ချင်းတွေလည်းပါတယ်ဒါပေမဲ့ကျွန်တော်တို့ကအိမ်လဲနေတယ်အမြဲလဲတွေးပြပြီးတော့နည်းနည်းလက်ပေါ်တတိရှိတော့လေအဲ့တော့ပေါင်းပြတာပါပြောဖြူတယ်ပါသူကเนาะเนาะအဓိကဒီ page ရဲ့ message page နာဟိုကိုဘေးနားမှာတငယ်ချင်းတွေနဲ့အဲ့လို rural လေးနေလို့ rural လေးနေလို့ရတယ်ဆိုတာလည်းပြောချင်တာပေါ့เนาะအဓိကဒီတငယ်ချင်းတွေကိုအဲ့လိုကျွန်တော်တင်လိုက်တဲ့စာလေးကြီးလိုက်ရင်ဟာတငယ်ချင်းတွေကိုလွမ်းလိုက်တာတငယ်ချင်းတွေကိုချစ်လိုက်တာဆိုတာအဲ့လိုမျိုးအဓိကသတိရသွားစေချင်တာကိုယ့်ဘေးနားမှာရှိတဲ့တငယ်ချင်းတွေကိုတန်ဖိုးထားစေချင်လို့ကျွန်တော်အဲ့လိုစာလေးတွေကို rural လေးတွေတင်ပေးတာပါတကယ်ပေါ့เนาะတကယ်အဲ့လိုမျိုးအခုအစင်မပြေတဲ့ချိန်တွေအခုလိုစိတ်ညစ်ရတဲ့ချိန်တွေမှာတကယ်တော့တငယ်ချင်းကောင်းရှိရတော့ဒါအကောင်းဆုံးတန်ဖိုးရှိတဲ့တငယ်ချင်းပေါ့နော်ဒါသုံးအတွက်လည်းတန်ဖိုးရှိတဲ့တငယ်ချင်းဖြစ်တယ်အဲ့တော့ဒီလို friendship မျိုးဒီလိုအဖြူတယ်လေးနဲ့တကယ်ဟိုစိတ်ရင်းနဲ့ခင်လို့ရတဲ့တငယ်ချင်းမျိုးဒါလူတိုင်းကိုလည်းမိကောင်းဆွေကောင်းပေါ့ရစေချင်တယ်အဲ့လိုမျိုးအာသူတို့ကလည်းတကယ်ချင်းချင်းဘလို့ချစ်လို့ရတယ်ဘလို့တန်ဖိုးထားလို့ရတယ်ဆိုတာလေးကိုဒါပြောပြခြင်းလို့ပေါ့ပြီးရိုလာလေးလေးကတော့သူ့ပေါ့နော်သူ့ရဲ့ caption လေးပေါ့နော်သူ့ဝတ်တင်တာကျွန်တော်ဝတ်တင်တာများတယ်ပုံလေးတွေနဲ့အဲ့လိုပုံလေးနဲ့စာလေးနဲ့ light တဲ့ caption လေးတွေတင်တာများပါအဲ့သူတင်လိုက်တယ်ပြည့်ပြည့်ဝင်ကြည့်ဟာဒိုးတော်လန့်သွားတယ်ဘလို့ရဆိုနေတင်တာတကယ်လို့အဲ့လိုတငယ်ချင်းမကြာရည်စားမကြာစာလေးတွေပေါ့အဲ့လိုစာလေးတင်တာများအဲ့လိုကောင်းသွားတာမေမေခေကိုပြောဆိုပါရောပြောတယ်အဓိကမေမေခေဒီလိုအိမ်အောင်ကြာသွားတာအရန်ပြောတယ်နော်ကိုလည်းကြာစီခြင်းပြီကိုလည်းကြာစီဟုတ်ပြီလေတကယ်ချင်းနဲ့မှအဲ့လိုကလေးလေးတွေမွေးတာချီချင်တာလေချင်းချင်းနဲ့မှဆိုလေအာယောက်ျားယောက်ဝါတာမြင်မြန်မွေးလို့မေခေကြတော့ကျွန်တော်တို့တကယ်ချင်းပေါင်းပေါင်းနာမဟုတ်ကိုရဲ့အမေတယောက်ကိုနေခင်အဲ့လိုအမေတယောက်လိုချစ်ကြတာဆိုတော့အဲ့လိုကို့အမေကအိမ်အောင်ကြာသွားပြောတာပေါ့ပြောတာပေါ့အဖေရတာပေါ့ကအရင်မကွာဟိုမဲ့က3နှစ်တော့3နှစ်ကျွန်တော်နဲ့နှစ်ပေါ့နှစ်กว่าဆိုတော့အဓိကတော့ဘယ်လိုပြောအမေမိခင်တယောက်လိုလဲတော့အဲ့လိုဆုံးမတယ်အမားတယောက်လိုလဲလို့စောင့်ရှောက်တယ်ပြီးကျွန်တော်လည်းလို့အတူတူနေပါနော်တကယ်ချင်းနေလက်ပွန်းတတိအတူတူနေပါများလားဒါဆိုရင်ဒီနေရာမေမေယူလိုက်ဒါဆိုရင်သူဆိုရင် friend ဆိုတကယ်ချင်းနေရာအဲ့လိုမျိုးပေါ့အကန့်နေခွဲထားတာပေါ့ဟုတ်ပထမတော့စနောက်ပြီးခွန်ရင်းနဲ့တကယ်ဟိုကလည်းမိဘတယောက်လိုပဲတစ်ချိန်လုံးဆုံးမနေရလေမေမေကအဲ့လိုမျိုးဆိုတာမေမေခေးဖြစ်သွားတယ်နော်ဟိုရောက်ခါကျတော့ချစ်စရာကောင်းတယ်ပြီးရင်ကျွန်တော်တို့ပေါ်လဲအရန်ချစ်တယ်ကျွန်တော်တငယ်ချင်းတွေလည်းတော့အဲ့လိုလို့ပြောမလို့တန်ဖိုးထားတယ်တန်ဖိုးထားတယ်အကုန်လုံးလေအဲ့လိုစိတ်ရင်းရကောင်းတယ်ခင်ဗျာတယောက်အရန်ချစ်တာလည်းသိရောလေသူလည်းအဲ့လိုပဲအဖွဲထဲမှာပျော့ပျော့လေးပဲဝင်ချစ်ပေးရပေါ့ဟမ်ပြောင်းလဲဟမ်ပြောင်းလဲဒီတိုင်းပဲရောက်ခါပါလာပြီးပို့ခွေသွားတာပဲရှိတယ်အဲ့လိုဟိုအိမ်အောင်ကြတော့လို့မမြင်တော့တခါကျရင်အဲ့လိုတငယ်ချင်းအစ်တစ်တယောက်အစ်တစ်တယောက်တိုးသွားအဲ့လိုပဲမြင်မိတယ်အမမပြောင်းလဲဒီတိုင်းပဲခုထိဒီတိုင်းပဲခုထိတွေ့လဲခွေတော့မဲရင်ကျက်တာရင်ကျက်တယ်ပျော်တတ်တယ်ပျော်တတ်တယ်ရင်ကျက်တယ်ပြီးရင်အဲ့လိုလူတယောက်ကလေးလိုပါပဲเนาะခါကျတဲ့ကလေးလိုပဲလူတယောက်ကိုသွားလို့ဘယ်ကနေဘလို့စကားပြောပြီးဘလို့ဆုံးမမလဲအဲ့ဒီအစားသွားအကျိုးရန်ကောင်း motivation speaker ပေါ့ကိုရဲ့သူကရိုက်တယ်အခုဆက်လေးရိုက်နေအောင်ပါပဲပေါ့เนาะဘာပြောကျွန်တော်ထက်စားလဲအများကြီးပြုတ်ဆောင်လဲကောင်းတယ်မိခေကအဲ့တော့ဟိုသူ့ရဲ့စကားလေးတွေလည်းဆက်ရှိနေအောင်ပါပဲအချိန်တိုင်းလည်းအားပေးကြပါမယ်ပြောချင်တယ်အဲမိကြီးတို့ရတာဘယ်လိုလေးဖြစ်စေချင်လဲဆိုတော့ကျွန်တော်တို့အဓိက
ဟာပေါ့သူတို့ခုဆိုရင်အိမ်အောင်ကြသွားတယ်အိမ်အောင်ကြတဲ့အတွဲလေးပေါ့နော်ရိုတဲ့ရိုတဲ့ဗီဒီယိုလေးတွေတို့မနေ့ကသူတို့ဟာတင်တယ်နော်ယူရှိရောကြောင်ညာတင်တော့အဲ့ဒါကျွန်တော်တို့ကျွန်တော်ရိုက်ပြထားကျွန်တော်ရိုက်ပြကျွန်တော်ကအက်ဒစ်ဆက်ပြီးအဲ့လိုရိုအောင်လေးရိုက်ပြထားပေါ့နော်အိုင်ဒီယာတော့မမေ့အိုင်ဒီယာပေါ့ဘယ်လိုမူချွဲလုံးချင်တာလဲသူ့အိုင်ဒီယာပေါ့အဲ့အဲ့ဒါလေးတော့ကျွန်တော်အဲ့လိုသူ့အဓိက2ယောက်ပေါ့2ယောက်ကိုအဲ့လိုရိုလေးတွေရိုက်စေချင်တယ်စားရလောက်တော့နော်ကျွန်တော်တို့အကုန်လုံးအပြိုကြီးလူပြိုကြီးလုပ်ပြီးတော့တငယ်ချင်းနေနေပဲကျွန်တော်ပျော်ပျော်ကြီးနေတော့လို့ရှိတယ်အဲ့လိုအိမ်အောင်နေလဲပြို့လို့တော့မရှိတော့ပါဘူးနော်လေအနောင်ဖွဲ့တွေဟုတ်တယ်နော်အနောင်ဖွဲ့တွေကြွေးတွေလားဟမ်အော်အဲ့ပိတ်တဲ့စောင့်ကြည့်ဖို့ကြွရရင်ညားစီကျင်တာလေအတွဲလိုက်ပါတော့နော်အရင်ပေးစားကြတယ်အတွဲတော့ပြောလည်းမရဘူးအဲ့ဒါပေမဲ့ကြွရကြလည်းမတွဲကျင်အဲ့မတွဲကျင်တယ်သူတို့ကအဆုံးထိတက်တည်ပြမှာဘလားရေရှည်ခံမလဲစောင့်ကြည့်တယ်လို့အဓိကတော့ကျွန်တော်ပျော်စရာလေးတွေပဲပြကြတယ်ကြလို့စဉ်းစားစရာအဲ့လိုဝမ်းနေစရာအဲ့လိုမျိုးမပြချင်ဘူးနော်လူတွေကအမှန်ရယ်ဘယ်လိုပြောမလဲစဉ်းစားတဲ့ချိန်တွေလည်းရှိတယ်ကိုယ်လည်းစဉ်းစားတယ်အများကြီးပျော်နေရတော့မဟုတ်ဘူးဒါပေမဲ့သူတို့ကတကယ်ကိုဒီ SNE brand စုံတွေကဟိုသူတို့တကယ်ချင်း friendship ဘယ်လိုပြောဖို့ကောင်းလဲဆိုတဲ့အရာလေးကိုပဲပြချင်တာပေါ့နော်ဒါနိုင်ငံခြားမှာလည်းဒီလိုမျိုးရှိပါတယ် friendship ပဲပြော relationship ပဲပြော blog လေးရှိရပေါ့အဲ့တော့သူတို့ကဟိုကိုပျော်နေရလေးတွေကိုဟိုအချပြချင်တာပေါ့တကယ်ချင်းချင်းဘယ်လိုချစ်ချစ်ငင်ငင်နေကြလဲဆိုတာလေးတွေကို sharing လုပ်တဲ့သဘောပါအဲ့လိုမျိုးဆိုဒီဟာလေးကိုပဲပို့ပြီးရန်ဖြစ်မယ်ပြီးတော့တကယ်ကိုဒီ page လေးက reality ဖြစ်တယ်သူတို့အပြင်မှာနေတဲ့ပုံစံလေးတွေကိုလည်းတွေ့ရမယ်အဲတယုတ်ဆောင်နေတာတွေပါအဲ့လိုမဟုတ်ဘူးအယိုးရှင်းဆုံးသူတို့ရဲ့ဘဝပုံစံကိုတွေ့ရတောက်တာတွေပါချပြတောက်ပြီးမူးရတယ်အကျန်းအဲ့ကူနေတာပဲအဲ့တော့အခုတော့ခရီးသွား vlog လေးရလေးအမှန်တကယ်အပိုင်းလေးရှိသေးရဲ့အဲ့ကြော်ထက်တော်နဲ့ညှိနေတဲ့ကိုမတင်ပြစ်သေးရတယ်ကြော်ထက်တော်အားဟုတ်တယ်တော့တစိမအားခရီးသွားပြင်ရင်လည်းသူတို့ vlog လေးရိုက်ပေးမယ်ဒါမှမဟုတ်သုံး shooting ရှိရပဲသူ shooting ရှာအဲ့လိုပေါ့နော် reality တနေ့တနေ့ဟိုဟာ reality လေးပဲအဲ့လေးချပြအောင်ပါဘာအရင်ကအရင်တော့ချင်းတော့အရင်ဆိုတာနော်ငါတအားဆိုရယ်နော်တအားဆိုရယ်တစ်ချိန်လုံးဆိုတစ်ချိန်ဆိုနေဆီမီကပို့လို့ဆိုတော့ကောင်းတယ်လေတို့ကလည်းမကောင်းဘူးဘာဆိုရယ်ကောင်းပါလေကျွန်တော်တော့သူ့မအောင်ဆိုလဲအဲ့လိုသူ့မအောင်ဆိုလဲကျွန်တော်ခွန့်လို့နားလဲပေးတယ်တကယ်လို့တခုခုပြင်သူကခရီးထွက်ချင်တယ်ဆိုလဲနော်ဟိုဆော်ရီနေ့ဖတ်ကြငါလာလာကတ်ဟိုတခုခုဆိုလဲဟိုပါပေါ့ဟိုသူ့ဟာပဲဥဆောင်လာမြဲအခုဒီကလောသွားတာဆိုလဲဘယ်သူမှဘာမှမပြောသူ့ရင်စပြီးတော့တကယ်ချင်းတို့ခရီးသွားကြမယ်ဆိုတော့အဲ့လိုမျိုးပေါ့တယောက်နဲ့တယောက်ကသူကလေအချိန်မပေးနိုင်ရင်အဲ့လိုမပေးနိုင်ဘူးပေးနိုင်ရင်တော့ပြေဝပေးတယ်အဲ့ဒါဟုတ်တယ်အဲ့လိုအဲ့လိုဆိုတော့ဟိုခွင့်လို့ဆရာပိုင်းလည်းမရှိဘူးလေပြီးတော့ကဲလို့ तू မအားဘူးဆိုရင်လည်းကိုရီးယားရှေ့လူတွေလည်းပြောတယ်အဲ့လိုပေါ့မပိုင်မပါတယ်လို့ပြောတယ်ပိုင်ပို့ပြောဖို့ကောင်းတယ်အဲ့လိုလေးပေါ့ तू ဒါမဲ့ तू အားတဲ့ချိန် तू ချိန်ပေးနိုင်တဲ့ချိန်ဆိုတော့ကိုရီးယားအပြည့်ဝအချိန်ပေးပြောလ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 ာပါလေပြောပြီသူတို့ရဲ့ဒီ SND friend zone page လေးကိုအခုလက်တလောပိုင်းမှာမှာပေါ့တကယ်ကိုချစ်ခင်အားပေးတယ် follower တွေလည်းအများများလာတယ်ဟိုကြည့်ရှုပေးရတွေအများ share ပေးရတွေအများတော့အရန်လည်းပီတိဖြစ်တယ်အရန်လည်းဝမ်းသာပါတယ်လို့အဲ့တော့သူတို့ရဲ့ဟို friendship ဘဝလေး reality လေးတွေကိုအများနဲ့ချပြသားမှာဆိုတော့အများနဲ့ follow ထားပါမယ်လို့ဆိုပါတယ်ဟုတ်ပါကျွန်တော်နှစ်ယောက်လုံးကိုအားပေးတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အဒီချက်မှာလည်းအများကြီးအားပေးနိုင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာ1 2 3ကျေးဇူးတင်ပါတယ်1 2 3ကျေးဇူးတင်ပါတယ်